ဲ့ဒီတော့ဘယ်နားရောက်သွားပြီလဲဆိုတော့ဓာလေးပါအထိပြီးသွားပြီပြီးသွားပြီဆိုတော့အခုကျမတို့ပြီးသွားတာဒီဉာဏ်မထက်တဲ့ယောဂီယဟန်အတွက်နီးလေးနီးရှိတယ်မဟုတ်လားနီးလေးနီးမှာစာမျက်နှာ86ပြန်ကြည့်မယ်စာမျက်နှာ86ပါဉာဏ်မထက်သောယဟန်အတွက်ဆရာထံကနေပြီး42ပါးသောအခြေအရာနဲ့ဓာတ်တို့အကျေသိဉ်ယူပြီးစိတ်ဉာဏ်အေးချမ်းနဲ့ဂုံအင်္ဂါနဲ့ပြည့်စုံတဲ့တောချောင်းမှာအကြောင်းမှာနေကိစ္စအလုံးပြုစိတ်ဉာဏ်ရောကက်ရောပြပအယုံကဖဲခွာပြီးတော့ကမ္မထမ်းမှာကံ့ညိသည်ရှိ၍ဆိုပြီးတော့၄ပါးသောအခြေအရာတို့နဲ့ရှုစင်ခြင်းမှုဆိုတဲ့ကမ္မထမ်းကိုပွားစေ၄ပါးသောအခြေအရာကသသမာရသင်္ခေပနိသတံပါရဝိပတိနိသလက္ခဏသင်္ခေပနိသလက္ခဏဝိပတိနိဆိုတဲ့အခြေအရာ၄မျိုးနဲ့ကမ္မထမ်းကိုပွားတဲ့နေရာမှာအခုကျမတို့ပြီးသွားတာသတံပါရသင်္ခေပယောသတံပါရဝိပတိယောပြီးသွားပြီအဲ့တော့စာမျက်နှာ80စာမျက်နှာ80မှာနံပါတ်1တတံပါရသင်္ခေပမနေ့ကဒါလေးကိုအကြမ်းရင်းပြောပေးတယ်ဓမ္မမိတ်ဆွေတို့ပြောပြီးတော့မှပြန်ပြောမယ်လို့ပြောထားတယ်တတံပါရသင်္ခေပကိုပုတ်ဖြတ်ရင်တတံပါရကကြွဲသင်္ခေပကကြွဲအဲ့ဒီမှာမှတတံပါရမှာတလေးကိုဝိုင်းထားလိုက်တော့ဟာဆိုရင်တံပါရဒီတပါထားတဲ့အတွက်တဆိုတာတကွာပဲဒါဆိုရင်တံပါရဆိုတာတံပါရနဲ့တကွာသင်္ခေပပါအချင်းဟုတ်ပြီနော်ဒါဆိုရင်တဆိုတာဒီတကွာဒါဆိုရင်တံပါရဆိုတာဘာလဲကျမတို့မင်းကပြောခဲ့တယ်စက္ခုနဲ့ဥပမာပြထားတယ်တံပါရတံပါရစက္ခုတံပါရစက္ခုပတာရစက္ခုမရှိဘူးလားဒါဆိုရင်တံပါရစက္ခုဆိုတာမျက်စိအကြည်ရောပါပြီးတော့ကျန်တဲ့အဆောက်အဦတစ်ခုလုံးကိုတံပါရစက္ခုလို့မသုံးလားတံပါရနာသောတလို့ပြောရင်နာအကြည်လဲပါမယ်နာဤတစ်ခုလုံးအခုလဲတံပါရဆိုတော့အဆောက်အဦကြီးပဲဘာအဆောက်အဦကြီးလဲရေးကြဆိုတံပါရရဲ့အပေါ်မှာသဘင်စသောသဘင်စသောအဆောက်အဦတံပါရနဲ့ဒါကတံပါရရဲ့အဓိပ္ပာယ်ပြောတံပါရဆိုအဆောက်အဦကြီးပဲဘာအဆောက်အဦကြီးလဲသဘင်စတဲ့အစဦးတံပါရဆိုတော့အဲ့စတော်သည်42ပဲစတော်သည်ဘယ်နှခုလဲ42ပဲသဘင်စတော်အစဦးတံပါရထဲမှာသဘင်စတဲ့ကုဋ္ဌာတ20ရောမပါဘူးလားတဲစီစတဲ့ကုဋ္ဌာတ12ရောမပါဘူးလားတေဇောကုဋ္ဌာတ6ဝါယောတေဇောကုဋ္ဌာတ4အဲ့ဒီမှာတန်တပ္ပနတေဇောစားတဲ့ကုဋ္ဌာတ4ဟုတ်တယ်လားပြီးရင်ကျွန်တော်တို့ဥဒင်္ဂမစားရှိသည်ဖြင့်ဝါယောကုဋ္ဌာတ6ကောမပါဘူးလားဒါကြောင့်သဘင်စသောစသောဒီ42အဲ့ဒီ42အစောက်ဦးကြီးကိုဆိုလိုတာ42ကုဋ္ဌာတကိုဘာလို့သုံးတံပါရလို့သုံးမယ်အဲ့ဒါကိုတံပါရတဆိုတော့တကွာမဟုတ်လားဒါကြောင့်သဘင်စသောအစာဦးတံပါရနှင်းနာငယ်ဟာထိုးလေးရေးထားလိုက်နှင်းဘာယူမလဲတဆိုတော့တကွတကွဘာယူမလဲတရဲ့အောက်မှာတကွသောဘာကိုယူမှာလဲဓာတ်ဘောဒါဆိုရင်တကွသောပထဝီဓာတ်စသည်ကိုပထဝီဓာတ်စသည်ကိုဆိုတော့စသည်ကိုလဲဖော်လိုက်ရေအဘောဓာတ်တေဇောဓာတ်ဝါယောဓာတ်ဓာတ်ဘယ်နှပါလေးပါးကိုဆိုတော့အဲ့ဒါသတ္တံပါရရဲ့အဓိပ္ပာယ်ပဲသင်္ခေပဆိုတော့ဗာလေအကျင်းသင်္ခေပပေါ်မှာအကျင်းသင်္ခေပအကျင်းအားဖြင့်ရှုတယ်ဆိုတော့သတ္တံပါရသင်္ခေပအားဖြင့်ရှုဖို့ဆိုတာဗာလေသဘေစသောအစာဥသံပါရနှင့်ဇကဝသောပထဝီဓာတ်စသည်ကိုသင်္ခေပအကျဉ်းအားဖြင့်ရှုတယ်ဆိုတော့ဘယ်လိုရှုသလဲအောက်မှာကြည့်လိုက်ရင်၄ခုမယူလားသဘင်စားသောသဘင်အစားအုံနောက်အဆုံးရှိတဲ့20သောကုဋ္ဌာတမဗဒက်ခမာသောအချင်းရာကိုပထဝီဓာတ်လို့အကျဉ်းရှုလိုက်တယ်ဒါဆိုရင်သဘင်စားတဲ့ကုဋ္ဌာတ20လုံးမှာသဘင်မွေးခြင်းတွေမယူဘာပဲယူလိုက်လဲခမာသောအချင်းအရာပထဝီဓာတ်လို့ပဲရှုချလိုက်တယ်ဒါကဟုတ်ပြီနော်ပြီးရင်တဲစီစပြီးတော့ကျင်ငယ်ဆုံးနဲ့12ကုဋ္ဌာတကိုအရေးအကြီးဆုံးရောက်တော့အာဘောဓတ်လို့ရှုလိုက်တယ်တခုချင်းမယူဒါကြောင့်သင်္ခေပအချင်းပြီးရင်တန်တပ္ပနာကနေစတဲ့၄ကုဋ္ဌာတမှာ
地所的个修的，我给你妈说嘞，他过他大妈，我要这路，阿里路这里古路喂，不他为这阿婆的地所的，我要这路修这个，并且把阿金修的路懂呢。我比那阿哥多阿妹，大胆把那为不的，大胆把那姑娘在呢，这边啥都少胆把那呢，这个阿哥不他为这啥的个，为不的也阿婆妈，阿姐为盘金一样。阿姐为盘米了，修啦么修啦？阿姐为盘米修嘞是咯，古他妈没水娘对比。阿姐修没有几个，古那阿姐修了没样？阿姐修没有几个？好了，谁个？该要个咋子地？咱变雷金啊，么啦么雷金？都那样的变包啊！这边过年吃的嘞，在那样的变米了，雷金啊么？然后好了，烤肉烤变多嘞，牛肉不地肉牛么包啦？阿里路包的了，这苦钱修嘞那样嘛？该要个咋子地？出家这个，该要个咋子地呢？出家这个，阿苦家都家路是，家都包外多没，多嘞多，古芝麻肉古几多啦？这边我嘞得在修嘞，别那样嘛修嘞，不落地里嘞啥地皮？雷金呢那过差大个，这苦钱。这苦钱，阿爹在微盘里修这个，大三八啊，微白的你都懂的。他说你估计嘛说比给啦，大三八啊，顶开八，今年来比给比，大三八啊，微白的来比给比。他说你脑袋先加人，大来看呐，顶开八呢，大来看呐，微白的那多呢，哎啦，年弄弄啦，年拆路啦，哎啦，你都不包了呀，给。那就看那哪把没